အားလုံးဘေးကင်းကအေးချမ်းကြပါစေလို့ဆုတောင်းပေးပါတယ်။ဒီနေ့မှာတော့ဘဝနာသူဆိုတဲ့ခေါင်းစဉ်နဲ့ဟောပါမယ်။ဘဝတွေကလူတိုင်းตายနေတာမဟုတ်ဘူး။အခြေခံလူတန်းစားရဲ့လူလက်တန်းစားရဲ့ဆိုတဲ့လူမျိုးတွေမှာကတော့လောကဓာတ်အလူအလဲခံရတယ်။ငယ်ဘဝဘဝစနေတဲ့အချိန်ကနေစပြီးတော့မိဘအရေးမှနေတဲ့အချိန်မှလည်းမตายရကြဘူး။နောက်ကိုချတော့ဘုကိုရက်မယ်ဆိုပြီးစ조사တဲ့အချိန်ကြပြန်တော့လည်းမตายရကြဘူး။လောကဓာတ်ဆိုတဲ့သဘောတဘာဝပဝင်းကျင်ဆိုတဲ့အရာအင်မတန်မှရိုက်ခတ်မှုကြီးတယ်။ပဝင်းကျင်ကဘယ်လိုရိုက်ခတ်တာလဲဆိုတော့စဉ်းစားကြည့်မယ်ဆိုရင်သူကအင်မတန်ဆိတ်ရှုပ်ဖို့ကောင်းပေမဲ့ဥပိ္ပခာပြုထားမယ်ဆိုရင်တော့လေနေလို့ရတယ်အဲ့တော့ဆိတ်ရှုပ်ဖွယ်အနေထားဆိုတာဘယ်လိုလဲဆိုတော့ကိုယ့်အကြောင်းကိုဘဝင်းကျင်ကစိတ်ဝင်စားပြီးတော့ဆော့ဖတ်တာမျိုးပေါ့ဥပမာအိမ်တိုင်မှာသူတို့မိသားစုဘယ်လိုနေနေကြတာလဲဝင်ငွေကဘယ်လောက်ရှိနေလို့ဘယ်လိုစားနေကြတာဝင်ငွေကဘယ်လောက်ရှိနေလို့ဘယ်လိုဝင်နေကြတာသူတို့အဆင်ပြေနေတာလားသူတို့အဆင်မပြေတာလားမိဘနဲ့သားသမီးကြားမှာကဘယ်လိုတွေဖြစ်နေတာအဲ့လိုစသဖြင့်အဲ့ဒီလောက်အထီးကိုစိတ်ဝင်စားတယ်နောက်ပွဲမိဖို့ကြောင်းအထီးစိတ်ဝင်စားတယ်ဘိုင်းချက်စားလဲဆိုတဲ့ကိစ္စကအစစိတ်ဝင်စားတယ်ဒီလိုဆိုတော့ဆော့ဖတ်မှုအင်မတန်များတာပဲအင်မတန်မှကိုများတယ်ဘယ်လောက်များတယ်လဲဆိုရင်အင်မတီအင်မတန်မှကိုများပါလေဘယ်လိုခြေလန်းလှမ်းရမယ်မသိအောင်ကိုစိတ်ပြတ်သွားစေတတ်တယ်အဲ့လိုဆိုတော့အဲ့ဒီကနေပြီးတော့ဖြစ်လာတဲ့ရိုက်ခတ်မှုအတော်များတယ်စီစီလုံးလုံးရှိနေတဲ့သူတွေအဲ့ဒီပတ်ဝန်းကျင်ကြောင့်ပဲကွဲပြားသွားတတ်တယ်ဖြစ်နေတဲ့ဇီဝရေးအဲ့ဒီပတ်ဝန်းကျင်ကြောင့်ပဲပြတ်သွားတတ်တယ်တော့အဲ့လောက်ကိုကြောက်ဖို့ကောင်းတာအဲ့တော့တုံညာကနေစရတဲ့သူများလူဆိုတာကအဲ့စတင်နေတဲ့သူတွေကိုအထင်သေးတဲ့ဉာဏ်လုံးနဲ့ကြည့်တတ်ကြတယ်။မချီမြောက်ခြင်းဘူး၊မြေတောင်မြောက်ပေးခြင်းဘူး။ဒါလည်းအပြစ်ပြောလို့မရဘူး။ခုနဝန်တွေပတ်သံဒီဇနာလူတွေဟာဂုံရှိတဲ့သူကိုပဲမြင်ကြတယ်။အဲ့တော့ဂုံရှိတဲ့သူကိုပဲမြင်တယ်ဆိုတဲ့နေရာမှာကိုကနိုင်တဲ့အခါကျတော့ဒီအချက်ကြီးကိုဂျုံရတယ်။တုံညာကနေစတဲ့သူများအောက်ခြေကနေစတဲ့သူများလူရမသွင်းကြံတာမျိုးနှိမ်ချဆက်ဆံတာမျိုးချိုးတာမျိုးဖဲ့တာမျိုးအာအင်မတန်ခံရတာပေါ့။အဲ့ဒါအောက်ခြေကစတဲ့သူတွေခံရတယ်။မနဲ့ကိုကုတ်ဖတ်ပြီးတော့တက်ပြီးတော့စ조사ရတယ်ဆော့ဖတ်တဲ့ဆော့ဖတ်မှုကလည်းအံ့ဩလောက်အောင်ကိုဂျုံပါလိမ့်မယ်ပြီးတော့အဲ့လိုလူမျိုးတွေကဘဝတအားနာတယ်နောက်တစ်မျိုးပြောရမယ်ဆိုရင်နာကြီးမှုတွေတအားများတယ်အဲ့ဒါကိုဒီနာကြီးမှုကိုခွန်အားအဖြစ်အသုံးပြုလိုက်တဲ့သူတွေကရှေ့ရောက်လာကြတာနာကြီးမှုကိုခွန်အားပြုလိုက်တယ်ဆိုတဲ့နေရာမှာအများကြီးနည်းနည်းတယ်သူငေါ့ကိုဒီလိုကြည့်တယ်သူငေါ့ကိုဒီလိုပြောသွားတာငါဘာမှမပြည့်စုံတဲ့အတွက်ကြောင့်မလို့ငေါ့ကိုဒီလိုမျိုးဆက်ဆံတာဆိုတာကိုနာတတ်မယ်ဆိုရင်သူ့တတောင်းကိုစ조사မှာပေါ့ဒါပေမဲ့တလွဲမာနာတွေရှိကြတယ်ဟာငါဒီလိုထင်တာငါပို့ပြီးတော့အရွက်တိုက်ပြလိုက်မှာပေါ့ဆိုတဲ့သူတွေကအပို့ပြီးတော့ပြောเสียဖြစ်ကုန်တာစံကျင်ဘက်တွေလှုပ်တယ်ပို့ပြီးတော့သူ့ကိုဆိုးတယ်ဆိုပို့ဆိုးပြတယ်ညံ့နေဆိုပုံညံ့ပြတယ်မကြိုးစားတော့ဘဝတော့နာတယ်ဒါပေမဲ့သူ့မာနာကတလွဲမာနာဖြစ်ဒီတော့ကြုံတာကအင်မတန်ဆိုးပြီဆိုရင်ဒါကိုသင်ခန်းစာယူရတယ်မခံနိုင်ဘူးဆိုလို့ရှင်ဟာလူတွေကလည်းညနာကြီးရဟင်းပတ်ပါပါဆိုတဲ့စကားမျိုးအဲ့လိုပြောပြီးတော့စကနာထိုးနေမယ်အစားဒေါကကြီးဟာဂုံရှိတဲ့သူကိုမှမြင်တတ်ကြတယ်ညနာကြည့်တဲ့သူပေါ်မှာအဖတ်လောက်ကြတယ်ဆိုရင်ကိုလည်းဂုံရှိအောင်ကိုကလည်းဂုံရှိအောင်調査လိုက်
မျက်နှာကြည့်တဲ့သူဖြစ်လာအောင်စ조사လိုက်ပေါ့ဒီတနည်းပဲရှိတယ်အငုံကနေပြီးတော့အာငါကြတော့နှိမ်နေဟိုကြတော့မြောက်တယ်ဆိုတော့စကားမျိုးစိတ်ထားမျိုးမထားတော့ပဲနဲ့သူလည်းလူကိုလည်းလူသူ့မှာလည်းသူ့အနေထားနဲ့သူ조사ခွင့်ရှိတယ်ကိုယ်မှာလည်းကိုယ့်အနေထားနဲ့ကိုယ်조사ခွင့်ရှိတယ်အချိန်တွေမဖြုံးမိစေနဲ့ဘဝကိုတံပိုးထားတယ်ဆိုရင်အချိန်တွေမဖြုံးမိစေနဲ့အလဟတ်ဘဝအတွက်အဓိကမကြတဲ့အရာတွေကိုဦးစားမပေးမိစေနဲ့လောကမှာကနည်းနည်းလေးတာယာသွားရင်နည်းနည်းလေးမိတ်သွားတာတော့ကိုထမင်းတော်ဘယ်ဟာဖြစ်လို့ဖြစ်လာမှမစင်စားတော့ဘဲနဲ့ထမင်းလည်းတံပိုးမထားဘူးအဝတ်စားလည်းတံပိုးမထားဘူးဆိုတဲ့ပုံစံမျိုးတွေဖြစ်လာကိုရထားတဲ့ကိုရှာပွေထားတဲ့အရာကိုလည်းတံပိုးမထားဘူးသုံးပါပဲရှာတာသုံးဖို့ပဲဆိုတဲ့သဘောမျိုးအဲ့စိတ်ဓာတ်ထားလာတယ်အမြဲတမ်းညံ့ပြန်တော့စိတ်တပါအဲ့ဒါတွေကသုံးပြဖို့မဟုတ်ဘူးအရင်အနည်းလုပ်ဖို့အဲ့တော့သူများလူမျိုးသားတွေကြီးပွားကြတာကိုလေ့လာကြည့်လိုက်သူတို့အသုံးအဖြုံးလုပ်နေတာမဟုတ်ဘူးစုလာရင်းတာအဲ့လိုစုပြီးရင်းပြီးသွားပြီးတော့တိုးတက်သွားတာကြီးပွားသွားတာတာမန်စိတ်ခံစားမှုတွေဦးစားမပေးကြဘူးသူတို့ထားတဲ့ရည်မှန်းချက်ကိုမရောက်ရောက်အောင်သွားနေကြတာလေလာခြင်းသိလိမ့်မယ်သူတို့မှာပန်းတိုင်ဆိုတာရှိပြီသားအဲ့ဒီပန်းတိုင်ကိုမရောက်မချင်းသွားနေကြတာကိုရေသာခဏตาရလိုက်ခဏပျော်လိုက်ဓမေမေဟင်းမေဖြစ်လိုက်ဓမေတံပိုးနားမလဲလိုက်ဟင်းတံပိုးနားမလဲလိုက်လူတံပိုးနားမလဲလိုက်နဲ့အဲ့ဒီဘာမှမဟုတ်ဘဲနဲ့ကြက်ချင်းတဲ့ကကြက်တယ်လို့ပဲသေမဲ့အဥ္စာကိုတတိမရပဲနဲ့ခုတ်ကောင်းတုံးစိတ်ကောင်းတုံးအထဲထဲမှာနေရာလူကောင်းတော့အဲ့လိုဖြစ်နေတော့ရောက်တဲ့နေရာတွေမရောက်ကြဘူးဘဝမနာဘူးဘဝနာတယ်ဆိုလို့ရှိရင်ရည်ပဲချက်ကိုအဲ့တစ်ခုတည်းပေါ့ပုံသေးထားပြီးမရောက်ရောက်သွားမှာဘဝနာတဲ့သူတွေဟာထမင်းတံပိုးတည်တယ်အဲ့တော့မဖြုံးတော့ဘူးအဝိစားတံပိုးတည်တယ်ဒီတော့မဖြုံးတော့ပြီးတော့နေစရာရဲ့တံပိုးကိုလည်းကောင်းကောင်းနားလဲတယ်ဒီတော့မထီမဲ့မြင်မပြုတ်ဘာကောမှမထီမဲ့မြင်မပြုတော့ကို့ဘောမှာကောင်းတဲ့သူကိုလည်းမထီမဲ့မြင်မပြုကိုသည်တုံညာကစားကြရတာဖြစ်တဲ့အတွက်ကြောင့်ခါသီးခဲ့တယ်လေဘွားကဘွားကခါသီးခဲ့တဲ့အခါကျတော့အဲ့ဒီခါသီးမှုတွေကိုမမေ့ဘူးအမေ့တဲ့အခါကျတော့ဒီလိုမျိုးပြန်မကြုံပါဘူးစိစစ်စစ်စစ်နဲ့စီကံရှိရှိနဲ့နေတော့တာအဲ့လိုနေပြီးတော့စ조사ရတာလောကရန်ဆိုတာကိုတော့မထင်မှတ်သောဘေးဥပါအန္တရာယ်များဆိုတာတွေကတော့ဒါတွေကထည့်စဉ်းစားရမယ့်အရာတွေမဟုတ်ဘူး။ကြုံလာရင်ဘယ်သူမှရှောင်လို့ရတာမဟုတ်ဘူး။လူတိုင်းကြုံအကုန်ကြုံရတာ။လူတိုင်းအရည်လိုမျိုးပဲကြုံရတာရှောင်လို့မရဘူး။အဲ့တော့ဒီလိုဆိုတော့အခါကျတော့ကိုယ့်ဘဝကိုအတိပယ်ရှိရှိရှောင်လန်းရတယ်။လေးလေးနက်နက်ရှောင်လန်းရတယ်။ခဏတာနားကိုခွင့်ပေးတဲ့အရာတွေကိုတံပိုးထားရတယ်အဲ့ဒါအောက်တကြေတဲ့သူတွေပြီးတော့မတိဘူးဆိုတာမရှိအောင်မတက်ဘူးဆိုတာမရှိအောင်လေ့လာတယ်အခက်ခဲတဲ့မှာလည်းသင်ခန်းစာယူတယ်ပြဿနာတဲ့မှာလည်းသင်ခန်းစာယူတယ်နောက်ဒါမျိုးမကြုံကျင်ဘူးဆိုရင်သူနောက်ဆင်ကျင်သွားရောဒါဘဝနာတဲ့သူများအဲ့တော့ကိုယ့်ဘဝကိုလေးလေးနက်နက်ရှောင်လန်းပါပေါ်ပေါ်တန်တန်သဘောမထားပါနဲ့အောင်မြင်တဲ့သူတွေရဲ့စိတ်နေစိတ်ထားမျိုးမွေးပါအောင်မြင်ခြင်းရင်အောင်မြင်သူတို့လုပ်တဲ့အတိုင်းအောင်မြင်သူတို့ရဲ့စိတ်နေစိတ်ထားအတိုင်းဖြစ်အောင်ကြိုးစားပါအဲ့တော့မှလည်းအောင်မြင်ပါလိမ့်မယ်ဒါကြောင့်တရားနာသူအပေါင်းနဲ့ကမ္ဘာသူကမ္ဘာသားအပေါင်းအခက်ခဲမှန်သမျှကိုလေးလေးနက်နက်သဘောထားပြီးတော့အဲ့ဒါကိုသင်ခန်းစာတွေယူရင်းနဲ့ကြော်ဖြတ်၍အောင်မြင်မှုပန်းတိုင်ရောက်တဲ့အထိသွားနိုင်ပါစေလို့ဆုတောင်းဝေးပါတယ်အားလုံးအေးချမ်းပျော်ရွှင်အောင်မြင်ကြပါစေ